အားလုံးပဲမင်္ဂလာပါကျွန်တော်အခုနမူနာလေးပြပြချင်တာကတော့ဗောနော်ဒီ Max OS sorry ဒါကျွန်တော်အခုရေးနေတဲ့စာအုပ်ပါအဲ့တော့ဒီ Max OS မှာဗောနော်ကျွန်တော်တို့အနေနဲ့ Microsoft နဲ့ပတ်သက်တဲ့ဒီ Microsoft Office Web Excel စသည်ဖြင့်ဗောနော် PowerPoint တွေသုံးနေတယ်ဆိုရင် Microsoft Office Crack version ကိုသုံးစရာမလိုဘဲနဲ့ဘယ်လိုသုံးလို့ရမလဲဆိုတာကိုကျွန်တော်ဆွေးနွေးပေးတော့မှာပါအဲ့တော့ပထမဦးဆုံးကျွန်တော်ပြောပြချင်တာကတော့ဗောနော်ကျွန်တော်တို့ Microsoft Office ဆိုတာကကျွန်တော်တို့အတွက် free ပေးထားတာမဟုတ်ပါဘူးအဲ့ဒါလေးကိုသိစေချင်ပါတယ်အဲ့တော့ကျွန်တော်တို့ Microsoft နော် office.com ကနေတွားကြည့်မယ်ဆိုရင် office.office 365ပေါ့နော်အဲ့တော့ကျွန်တော်တို့ဒါတွေတွေ့မယ်ပေါ့နော်ဒီမှာကျွန်တော်တို့က license ဝယ်ထားတာဆိုရင်တော့ install office နဲ့ဒီ Microsoft Office ကိုတိုက်ရိုက် install နိုင်တယ်ဒါပေမဲ့ကျွန်တော်တို့ဒီ Office 365ကို install လုပ်ထားတာဆိုခဲ့ရင်တော့မှာပေါ့နော်ကျွန်တော်တို့ဒီ Mac OS မှာသုံးလို့အဆင်မပြေတာတွေရှိတယ်အဲ့ဒါကတော့ Microsoft Office Access လို့ဟာမျိုးနောက်ပြီးတော့ကျွန်တော်တို့ဒီ public share လိုမျိုးပေါ့နော် application တွေကိုသုံးလို့အဆင်ပြေမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့က license ဝယ်မယ်ဆိုရင်တော့မှတရားဝင် license ဝယ်မယ်ဆိုရင်တော့ဆုံးရှုံးမှာဖြစ်တယ်နောက်တစ်ခုကတော့ Microsoft Office ကိုကျွန်တော်တို့သုံးတဲ့အခါပေါ့နော်အဲ့တော့ Microsoft Office ကဒီတရားဝင် free ပေးထားတာမဟုတ်ဘူး trial ပဲပေးပြီးတော့ trial ကြော်သွားရင် license ဝယ်ပြီးတော့သုံးရတဲ့အခြေအနေမျိုးကိုပဲပေးထားတာမျိုးပေါ့နော်အဲ့ဒီခါကျတော့ကျွန်တော်တို့ကသူ့ကိုဒီကျွန်တော်တို့ရဲ့ computer မှာတောက်လျှောက်သုံးမယ်ဆိုရင်ဘာလို့ရမလဲဆိုတော့ crack version သုံးရမယ်အဲ့တော့ crack လိုက်ပြီဆိုတော့ဒီ software တစ်ခုကို crack လိုက်ပြီဆိုတော့နောက်ွယ်မှာ risk တွေရှိပါတယ်ဘာ risk တွေလဲဆိုတော့ကျွန်တော်တို့ဘက်ကနေကြည့်ရင်ပေါ့နော်ကိုက crack သုံးထားတာတရားမဝင်ရယူပြီးသုံးထားတာဒီနည်းအားဖြင့်သူတစ်ပါးမပေးတဲ့ပစ္စည်းကိုကျွန်တော်တို့ကခိုးသုံးထားတာဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်တို့ကအလိုလိုနေနေပေါ့နော်ဒီပြစ်မှုကျူးလွန်တဲ့သူဖြစ်နေပါတယ်အဲ့တော့အဲ့တစ်ချက်ကကျွန်တော်တို့အတွက်ဆိုးတဲ့အချက်တစ်ခုဖြစ်သွားတယ်ပေါ့နော်ဒါဆိုရင်ဆိုကြပါစို့နော်ကျွန်တော်ကိုမေးမယ်ဆိုတော့ဒီ Microsoft Office ကိုကျွန်တော်တို့ကမဖြစ်မနေသုံးရမယ်ဒါပေမဲ့ကျွန်တော်တို့မဝယ်နိုင်ဘူးမဝယ်နိုင်ဘူးပေါ့နော်အဲ့တော့ဝယ်ဖို့လည်းအဆင်မပြေဘူး Office Web Excel PowerPoint Access လို့ဟာမျိုးတွေသုံးကျင်နေဆိုရင်ဘယ်လိုလုပ်မလဲပေါ့နော်အဲ့တော့ကျွန်တော်တို့ဒီ Mac OS တင်ပါပေါ့နော်ဒါကတော့ကျွန်တော်တို့ Microsoft Office Web Excel PowerPoint နော်ဒါဒီ OneNote နော် OneNote တို့ Outlook တို့ဆိုတာတိတ်မသုံးကြဘူးပေါ့နော်အဲ့တော့ထားလိုက်ပါတော့ကျွန်တော်တို့အဓိကသုံးကြတာအသုံးအများဆုံးက Web Excel PowerPoint ဒီသုံးမျိုးဖြစ်ပါတယ်အဲ့တော့ Microsoft Office Web နဲ့တူတာကျွန်တော်တို့ရဲ့ဒီ Mac OS မှာဆိုရင် Page ဆိုတဲ့နော် application ရှိပါတယ်အဲ့တော့ဒီ page မှာကျွန်တော်တို့ဖွင့်ကြည့်မယ်ဆိုရင်ဒါအခုကျွန်တော်လက်ရှိရေးနေတဲ့အားပေါ့နော်အဲ့တော့ဒါကတော့ကျွန်တော်တင်တဲ့အတွက်ရေးတဲ့အားလေးပေါ့ထားလိုက်ပါတော့ Microsoft Office Web လို့ပဲအဲ့တော့ဒီမှာ menu အစုံရှိတယ်နောက်ဒီမှာကျွန်တော်တို့ဒီမှာရှိမယ်ပေါ့နော် menu တွေရှိမယ်တချို့နေရာတွေမှာ Microsoft Office လောက်သုံးလို့မကောင်းသေးဘူးဆိုရင်တချို့နေရာတွေမှာ Microsoft Office ထက်ပိုပြီးတော့တာတာတွေလည်းရှိပါတယ်အဲ့တော့ဒါတွေကတော့ sorry အဲ့တော့ application တစ်ခုနဲ့တစ်ခုပေါ့နော်ကျွန်တော်တို့ဒီဂျားထဲမှာကွာခြားမှုတွေရှိနိုင်တယ်ပေါ့နော်အဲ့တော့အဲ့ဒါတွေကကိုယ့်ဘာသာကိုစမ်းသုံးကြည့်ရင်းနဲ့မှဒါပို့ပြီးတော့သဘောပေါက်မှာပါအဲ့လိုမှမဟုတ်ဘူးကျွန်တော်တို့ကဒီဆိုကြပါစို့သူ့ထဲမှာပါလာတဲ့ Mac OS မှာပါလာတဲ့เนาะ page တွေနောက်ပြီးတော့ဒီ numbers တွေနဲ့ keynote ပေါ့နော်အဲ့တော့အလွယ်ဆုံးကျွန်တော်တို့ Microsoft အတိုင်းပြောမယ်ဆိုရင်တော့ Word Excel PowerPoint ပေါ့နော်အဲ့တော့ Mac ရဲ့ဟာတွေကိုမသုံးချင်ဘူးဆိုရင်ကျွန်တော်တို့နောက်ထပ်သုံးလို့ရတာတစ်မျိုးရှိပါသေးတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ဒီ Google Chrome browser လေးတင်လိုက်ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့နှိပ်ကြည့်မယ်ဆိုရင်ဒီနေရာမှာကျွန်တော်တို့ documents ပေါ့နော်ဒါ web file ပါ sheet ဆိုတာကတော့ Excel ပါနောက်ပြီးတော့ slide ဆိုတာက PowerPoint ပါ okay ကျွန်တော်တို့ဒါတွေသုံးလို့ရပါတယ်เนาะတူတူပဲ Web Excel PowerPoint ပဲပေါ့နော်ဒါဆိုရင် web file ဒါဆိုရင် Excel file ဖြစ်မယ်เนาะဒါဆိုရင် PowerPoint file ပေါ့နော်အဲ့တော့ဒါတွေကကျွန်တော်တို့ဘာ software မှာထပ်ပြီး install လုပ်ဆရာမလိုတော့ဘဲနဲ့ browser ကနေပြီးတော့တင်သုံးလို့ရပါတယ် browser တော့မှ
Safari တဲကနေတောင်သုံးလို့ရတယ်ပေါ့နော်ဒါပေမဲ့ပို့ပြီးတော့ကောင်းတာတော့ Google ရဲ့ Chrome browser ကိုသုံးတာတော့ပိုကောင်းတာဖြစ်တဲ့အတွက် Chrome browser ကနေသုံးဖို့တော့အကြံပြုချင်ပါတယ်ဒါဆိုရင်ကျွန်တော်တို့အများကြီးပဲသုံးလို့ရတယ်နော် PowerPoint သုံးလို့ရမယ် Excel သုံးလို့ရမယ်နောက် Word file သုံးလို့ရမယ်အဲ့တော့ဒါတွေအတွက်ကလုံးဝအခမဲ့ဖြစ်တဲ့အပြင်ကို Google Sheet ကိုသုံးတာဖြစ်တဲ့အတွက်ပေါ့နော်ဒီကျွန်တော်တို့ Google account ထဲမှာပါမှတ်ထားလို့ရတယ်အဲ့တော့ကျွန်တော်တို့က Google ရဲ့ Drive Storage ထဲမှာ send လောက်အထိကိုကျွန်တော်တို့ account ထဲမှာမှတ်ထားနိုင်တယ်အဲ့တော့တစ်ဖက်လူကိုပေးချင်တယ်ဆိုရင်ကျွန်တော်တို့က link လေးပေးလိုက်ရုံပဲပေါ့နော် link share လုပ်ပြီးပေးလိုက်ရုံပဲလွယ်တယ်ဖိုင်ကြီးတွေကို stick နဲ့ကူးပေးမှဆိုတဲ့အခြေအနေမျိုးမဟုတ်တော့ဘူးပေါ့နော်ဒီဘက်ခင်မှာကျွန်တော်တို့အများကြီးသုံးလို့ရပါပြီနောက်တစ်ခုအဲ့ဒီကောင်ကိုပဲ attach လုပ်ပြီးတော့ email နဲ့ပို့မလားစသဖြင့်ကျွန်တော်တို့မျိုးစုံလုပ်လို့ရသွားပြီအဆင်ပြေသွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာသုံးနိုင်တယ်ဒါမှမသုံးကျွန်တော်တို့ကဒီ browser ကနေလည်းမသုံးချင်ဘူး software မှာ software တင်သုံးချင်တယ်ဆိုရင်နောက်ထပ်ကျွန်တော်တို့ဒီသုံးလို့ရတာရှိပါသေးတယ်အဲ့တော့အဲ့ဒါကတော့ကျွန်တော်တို့ library office ပါနော် library office ဆိုပြီးတော့ Google ကနေရိုက်ရှာလိုက်မယ်ဆိုရင် libraryoffice.org မှာပေါ့နော်ကျွန်တော်တို့ download library office download တော့ဆွဲလို့ရတယ်အဲ့တော့ library office ကိုကျွန်တော်တို့ဒီမှာ download ဆွဲမယ်ပေါ့နော် download library office ဒီမှာဆိုရင် OS က auto detect ဖြစ်တဲ့အတွက် Mac OS 64 bit ဆိုပြီးတော့တက်လာတယ်ပေါ့နော်အဲ့တော့ဒါက latest version ကအပေါ်ဆုံးမှာရှိမယ်ဒါလေးကိုကျွန်တော်တို့ download ဆွဲပြီး install လိုက်ရုံပဲတိတ်ပြီးတော့လွယ်တယ်ကျွန်တော်တို့ကတကယ်လို့ Windows နဲ့သုံးနေမှာဆိုရင်လည်း Windows အတွက်တိုက်ရိုက်ပါပြီးသားပေါ့နော်အဲ့တော့ library office ကိုသုံးနိုင်တယ်ကျွန်တော်က Linux မှာဆိုရင် library office ကိုပဲသုံးပါတယ်အဲ့တော့ကျွန်တော်ရဲ့ဒီပြီးခဲ့တဲ့နော်ကျွန်တော်အနေနဲ့ပေါ့နော်အဲ့တော့အဓိကအပြင်ဒီ publish book အနေနဲ့စာအုပ်နော်သုံးအုပ်ရေးပြီးတော့ထုတ်ဝေခဲ့ပူပါတယ်အဲ့တော့မထုတ်ဘူးတဲ့ PDF တွေလည်းရှိတယ်ပေါ့နော်ထားလိုက်ပါတော့အဲ့တော့ကျွန်တော်တို့ကဒီစာအုပ်သုံးအုပ်မှာပထမအဆုံးစာအုပ်ကိုကျွန်တော် WPS Office နဲ့ရေးခဲ့ပြီးတော့ဒုတိယနဲ့တတိယမြောက်စာအုပ်တွေကို Library Office ကိုသုံးပြီးတော့ရေးခဲ့ပါတယ်အတူတူပါပဲ Microsoft Office နဲ့เนาะလုပ်ဆောင်ရတာတိတ်ရွယ်ပါတယ်အဲ့တော့ view လေးတော့နည်းနည်းကွာတယ်ပေါ့နော်ဒါမှမဟုတ်ကျွန်တော်တို့က view ပါတစ်ထက်တည်းကြားကျင်နေပေါ့နော် Microsoft Office လို့မှမဖြစ်မနေသုံးကျင်နေဆိုရင် WPS Office ဆိုပြီးတော့ကျွန်တော်တို့ရိုက်ရှာလိုက်မယ်ပြီးရင် wps.com နဲ့ကိုတွားပြီးတော့ download ဆွဲပြီးတော့ install လုပ်နိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့က Mac OS သုံးတာဖြစ်တဲ့အတွက် Mac မှာဆိုရင်ဒီ App Store မှာတောင်မှเนาะ App Store ကနေပြီးတော့တောင်မှကျွန်တော်တို့တိုက်ရိုက် install လုပ်လို့ရပါသေးတယ်เนาะ WPS Office ကိုပေါ့နော်ဒီမှာ install လုပ်လိုက်ရုံပဲအဲ့တော့ WPS Office ကဒီမှာကျွန်တော်တို့ဒီမှာ preview ပြထားတဲ့ပုံလေးဒါနမူနာကြည့်ကြည့်ပါเนาะအဲ့တော့ Microsoft Office နဲ့တော်ကြီးကိုတူတယ်ဒါပေမဲ့သူ့ရဲ့အားနည်းချက်ကဘာလဲဆိုတော့ကျွန်တော်တို့ Unicode တွေစော်ကြီးတွေတုံးရင်နည်းနည်းလေးတော့တိုင်ပတ်ပါတယ်အဲ့ဒါလွယ်ရင်ပေါ့နော် WinFont တွေသုံးမလားဒါမှမဟုတ်ကျွန်တော်တို့ English လိုတွေသုံးမလား AC သုံးလို့ရတယ် Microsoft Office နဲ့တစ်ထည့်ရတယ်တူတယ်ဒါတွေကိုကျွန်တော်တို့သုံးလို့ရပါတယ်ဒီတော့ကျွန်တော်တို့အနေနဲ့ Office သုံးဖို့အတွက် crack လုပ်ပြီးတော့ application တွေကို Mac မှာ crack လုပ်ပြီးတော့သုံးစရာမလိုပါဘူးဘာလို့လဲဆိုတော့ Mac OS မှာเนาะကျွန်တော်စောဆုံးကပြောခဲ့တယ်လို့ပဲ Mac OS မှာပါပြီးသားပါ page ဆိုတာက Word file မှာကျွန်တော်ရဲ့လက်ရှိစာအုပ်တွေတောင်မှဒါနဲ့ရေးနေရတယ်ပေါ့နော်နောက်ပြီးတော့ Never ဆိုတာ Excel ပါဆိုကြပါစို့เนาะဒါလေးတစ်ခုပဲနမူနာယူလိုက်မယ်စသည်ဖြစ်ပါเนาะအဲ့တော့သူကဘာနဲ့ဒီ Microsoft Office နဲ့နည်းနည်းကွာသွားတာကတော့သူကလိုတဲ့နေရာမှာပဲဒီအချက်ပြတယ်ပေါ့နော်မလိုတဲ့နေရာတွေကိုသူကဖျောက်ထားတယ်အဲ့တော့ဒါတွေနဲ့ပတ်သက်ပြီးတော့လည်းနောက်ပိုင်းမှာ view ကနေပြီးတော့เนาะအဲ့တော့လိုက်ပြီးတော့လုပ်ကြည့်နိုင်တာမျိုးတွေရှိပါတယ်ထားလိုက်ပါတော့เนาะမြင်တောင်ပြရင်ကျွန်တော်တို့ blank เนาะအဲ့တော့ဒီမှာကျွန်တော်တို့အလွယ်တကူကြည့်လို့ရမယ်တကယ်လို့ဒီကနေကျွန်တော်တို့အောက်မှာတစ်ကြောင်းဆင်းနေတယ် enter လိုက်ရုံပဲပေါ့နော်ကျွန်တော်တို့ဆက်ပြီးတော့ entry ဖြည့်သွင်းသွားလိမ့်မယ်သူကဆိုအကွက်တွေလိုက်ပြီးပေါ်လာမှာ Microsoft Office မှာလိုမျိုးအကုန်လုံး spreadsheet တစ်ခုလုံးတစ်ခွင်တစ်ပင်လုံးမြင်းနေ line နေနဲ့မြင်နေရမှာမျိုးတော့မဟုတ်ဘူးပေါ့နော်အဲ့လိုအချက်ကလေးအနည်းငယ်ပြောင်းလဲရှိတာကလွှဲရင်ဒီကောင်တွေကလက်ရှိမှာသုံးလို့အဆင်ပြေပါတယ်နော်အဲ့တော့ကျွန်တော်တို့အနေနဲ့ဒီ Microsoft Office လိုမျိုး Office ကိုမှသုံးနေတယ်ဆိုရင်ဒီ application တွေကိုသုံးလို့ရတယ်ကျွန်တော်ခုနပြောခဲ့သလိုပဲ browser တွေကနေပြီးတော့ဗောနော်ဒီမှာကျွန်တော်တို့ document sheet
slide ဆိုတာတွေလည်းသုံးလို့ရတယ်ပြီးတော့တဲ့အခါမှာကျွန်တော်တို့ WPS Office နဲ့ Library Office လို application တွေသုံးလို့ရတယ်သူ့မှာ built-in ပါလာတဲ့ page တွေ numbers တွေနဲ့နောက်ဒီ keynote ပေါ့နော်ဒါတွေလည်းသုံးလို့ရတယ်ဆိုတာလေးကိုပြောပြပေးရင်လည်းဒီ movie လေးကတော့ဒီလောက်ပါပဲကျွန်တော်တို့ Max မှာweb excel powerpoint 3ယုံလောက်နဲ့ Microsoft Office တင်ဖို့เนาะ crack တင်ဖို့စူးစမ်းနေတဲ့သူတွေအတွက်ပြောပြခြင်းဖြစ်ပါတယ်အဲ့တော့နောက်တစ်ချက်ထပ်ပြောချင်တာကတော့ crack software တွေဒီ security အတွက်လုံးဝစိတ်ချရခြင်းမရှိပါဘူးအဲ့ချက်ကအရေးကြီးပါတယ်ဒါကိုသတိထားဖို့လည်းလိုပါတယ်ကျွန်တော်တို့ကအဲ့ကောင်တွေကို internet access ဖြုတ်ထားသည့်တိုင်အောင် install လုပ်စင်မှာအခြားသောနီလန်တစ်ခုခုနဲ့ပေါ့နော်ဒီကျွန်တော်တို့ရဲ့ system ကို access ရယူသွားနိုင်တာမျိုးလည်းရှင်းနိုင်ပါတယ်ဒါကြောင့်မလို့ဖြစ်နိုင်ရင် crack တွေကိုသုံးတာမျိုးကိုရှောင်ဖို့လိုပါတယ်ဆိုတာလေးကိုထပ်လောက်ပြောရင်းနဲ့ဒီ movie ကတော့ဒီလောက်ပါပဲ thank you ပါ